Sain dia madya dia nong duin dia. Alam dia atujare yogi bukunya. Toda badi madagara gami me na gami me. Radame sobiro madya galiba. Toda badi po dagara gami po na gami po. Rada po ye lu po galiba. Hari lu madya galiba po dia galiba sure. Manya punya ni bangku maya aw. ကံကွယ်တဲ့တရားဒီတရားမဟုတ်ဘူးတဲ့ခန္ဓာ၅ပါးကိုငါတို့ဘာရောက်ကြမိမှရဲ့လို့သွေယူတတ်တဲ့တက္ကရာဒိဋ္ဌိတရားဟာဖြင့်မလေးပါးဖွေလေးပါးရှိတဲ့နဲ့ဥဇောပထမဖြစ်တဲ့သောတာပတ္တိမဉ္ဇဏ်သောတာပတ္တိဖွညာကိုမရအောင်ကံကွယ်တဲ့တရားဒီတက္ကရာဒိဋ္ဌိဝိသိကိစ္စတရားတွေပဲအဲဒီလိုတက္ကရာဒိဋ္ဌိဝိသိကိစ္စအိနှဖြာဟာဖြင့်မလေးပါးဖွေလေးပါးရှိတဲ့နဲ့ဥဇောပထမဖြစ်တ
ော့ဩယောဂီပုဂ္ဂိုလ်များဥဇောပထမဖြစ်တဲ့အေသောတာပတ္တိမညာဘုညာလိုခြင်းပါတယ်ဆိုရင်တဲ့တက္ကရာဒိဋ္ဌိဝိသိကိစ္စအိနှဖျားကိုအတိညာဘွားညာအပေညာအဖြင့်တကယ်တမ်းပယ်ဆိုင်ကြမယ်ဆိုရင်တဲ့အေသောတာပတ္တိမညာဘုညာလေးရရှိပြီးတော့နိဗ္ဗာန်ကိုလည်းပဲအာယုံပြုနိုင်ပါလိမ့်မယ်။ဂိုင်းဒါပင်ကောင်းပြီတဲ့ဥဇောပထမဖြစ်တဲ့သောတာပတ္တိမညံဘုညာကိုမရအောင်ကန့်ကွက်တဲ့တရားသည်တိက္ကယဒိဋ္ဌိတရားဝိသိကိစ္စတရားတွေပဲဆိုတော့ဒီဒိဋ္ဌိဆိုတဲ့တရားဟာလည်းပဲယုတ်တရားနံတရားနှစ်ပါးရှိသည်တွင်တဲ့ယုတ်တရားပေါ်မှာတော့အစွဲမတန်ပဲနဲ့အဲနံတရားပေါ်မှာအစွဲတန်တဲ့အတွက်ယောဂီပုဂ္ဂိုလ်များတိက္ကယဒိဋ္ဌိဝိသိကိစ္စဤနှဖျားချုပ်ငင်းပြီးတော့ဤသောတာပတ္တိမညံဘုညာလိုချင်ပါတယ်ဆိုရင်တဲ့အဲနံတရားကိုအဓိကထားပြီးတော့ယူပွားရမယ်ယုတ်တရားနန္တရားနှစ်ပါးရှိသည်တွင်တဲ့ယုတ်ပေါ်မှာတဏှာအစွဲအာကြီးတယ်တဲ့စိတ်ခေါ်တဲ့နန္ဓမအပေါ်မှာဒိဋ္ဌိအစွဲကအာကြီးတော့ယောဂီပုဂ္ဂိုလ်များဒိဋ္ဌိအစွဲပြုတ်ပြီးသောတာပတ္တိမညံဘုညာမြဲမြံဆန်းဆန်းလိုခြင်းပါတယ်ဆိုရင်စိတ်ဓာနိဗ္ဗာန်ကိုအဓိကထားပြီးတော့ရှုပွားပေးရမယ်လို့မြတ်စွာဘုရားကလည်းဟောကျေးဇူးတော်ရှင်အက္ခမပါဏိတာမဟုတ်ဆရာတော်ဘုရားကြီးကလည်းပဲဟောကြားထားခဲ့တဲ့အတွေ့အေးယောဂီပုဂ္ဂိုလ်များသောတာပတ္တိမညံဘုညာမြဲမြံဆန်းဆန်းလိုခြင်းပါတယ်ဆိုရင်တဲ့စိတ်ဓာနုပဒနာကိုအဓိကထားပြီးတော့ရှုပွားပေးရမယ်။အေးစိတ်ဓာနုပဒနာကိုရှုပွားကြတဲ့အခါမှာလည်းပဲမြတ်စွာဘုရားကစိတ်တေသူစိတ်ဓာနုပတိဝိဟရတိလို့တတိပဒံပါဠိတော်ကြီးမှာဟောကြားထားခဲ့တဲ့အတွေ့စိတ်တေသူမြင်စိတ်ကြားစိတ်နံစိတ်စားစိတ်ယန္နာကောင်းစိတ်တွေးတော်ကြံစီတဲ့စိတ်အစရှိတဲ့စိတ်တရားလေးစိတ်တရားလေးတွေပေါ်လာတဲ့အခါမှာယောဂီပုဂ္ဂိုလ်များကငါငါဥစ္စာမဖယ်ဖဲနဲ့စိတ်တဏှုပတိစိတ်တရားလေးတွေကအမှန်ကန်ဖြစ်တယ်လို့ဥသောပရမမိမိရဲ့တဏ္ဍာမှာတဲ့စိတ်တရားလေးတွေပေါ်လာရင်စိတ်တရားပဲရဲ့လို့သိပေမဲ့ဆိုရင်နောက်သမုဒိယဓမ္မနုပတိဝါဝေယဓမ္မနုပတိဝါလို့မြတ်စွာဘုရားကဆက်လက်ပြီးတော့ဟောထားပြန်တော့၎င်းပေါ်လာတဲ့စိတ်တရားလေးတွေရဲ့အဖြစ်ကိုလည်းသိမယ်အပြက်ကိုလည်းသိမယ်ဆိုရင်နောက်ဆုံးယောဂီပုဂ္ဂိုလ်များသည်တဲ့ဒိဋ္ဌိဝိသိကိစ္စအင်းတစ်ဖြာချုပ်ငင်းပြီးတော့ဧမလေးပါဖို့လေးပါရှိတဲ့နဲ့ဥဇောပထမဖြစ်တဲ့သောတာပတ္တိမညံဘုညာလေးရရှိပြီးလျင်နိဗ္ဗာန်ကိုလည်းပဲမြဲမြဲဆန်းဆန်းအာယုံပြုရပါလိမ့်မယ်အာယုံပြုနိုင်ပါလိမ့်မယ်လို့မြတ်စွာဘုရားရှင်တို့ကဆရာတော်ဘုရားကြီးတို့ကတာဝန်ခံခဲ့တဲ့အတွေ့အေးယောဂီပုဂ္ဂိုလ်များသောတာပတ္တိမညံဘုညာမြဲမြဲဆန်းဆန်းလိုခြင်းပါတယ်ဆိုရင်စိတ်ဓာနိပဒနာကိုအဓိကထားပြီးတော့ရှုပွားပေးရမယ်အေးစိတ်ဓာနိပဒနာကိုရှုပွားတဲ့အခါမှာလည်းပဲမိမိရဲ့တဏ္ဍာမှာတတိတရားတွေသမာဓိတရားတွေပညာတရားတွေဤတတိသမာဓိပညာဤသုံးပါးနဲ့မိမိရဲ့တန်တမာပြည့်စုံမှသာလဲစိတ်ပေါ်တာကိုပေါ်မှသိပါလိမ့်မယ်စိတ်တရားလေးတွေပြည့်စည်သွားတာကိုပြည့်စည်မှသိပါလိမ့်မယ်အဲမိမိရဲ့တန်တမာတတိရဲ့သမာဓိရဲ့ပညာရဲ့ဤသုံးပါးမှမရှိခဲ့တော့ဘလောက်ပင်စိတ်တရားလေးတွေဖြစ်ပေါ်နေ냐တော့လဲပဲမသိနိုင်ပါဘူးဘလောက်ပင်စိတ်တရားလေးတွေခဏမစဲထုတ်ပြောက်ပြည့်စည်နေ냐တော့လဲပဲမသိနိုင်ပါဘူးဒါကြောင့်ယောဂီပုဂ္ဂိုလ်များမိမိရဲ့တဏ္ဍာမခန္ဓာမစဲတပြည့်သေးဖြစ်တပြည့်သေးပြည့်နေတဲ့မြင်စိတ်ကြားစိတ်အစရှိတဲ့စိတ်တရားလေးတွေရဲ့အဖြစ်ကိုလည်းသိကျင်ပါတယ်အပြက်ကိုလည်းသိကျင်ပါတယ်ဆိုရင်ဥဒ္ဓပရမမိမိရဲ့တဏ္ဍာမတမာရိတရားကိန်းအောင်လာအောင်အေးသတိပ္ပံတရားလက်ကင်ထားပြီးလျင်ဝင်လေသည့်ထွက်လေသည့်ဝင်လေသည့်ထွက်လေသည့်ဥဒ္ဓပရမလှုပ်ပေးရမယ်အဲ့ဒီလိုဝင်လေသည့်ထွက်လေသည့်လှုပ်လိုက်လို့နောက်ဆုံးယောဂီပုဂ္ဂိုလ်များရဲ့စိတ်ကလေးဟာဖြင့်ဟောဒီဒီအာယုံ6ပါးရှိတဲ့ဇီဝပြေးမသွားတော့ဘဲနဲ့ဒီထွက်လေဝင်လေခေါ်တဲ့တခုတည်းသောအာယုံလေးပေါ်မှာတည်တတ်မှုရှိနေပြီ
ီငြိမ်နေပြီစွဲ့မြဲနေပြီဆိုရင်ဩယောဂီပုဂ္ဂိုလ်များရဲ့တန်တန်မာဖြင့်ခဏိကတမာရိနဲ့ပြည့်စုံသွားပြီထွက်လေဝင်လေတို့ရဲ့ထွက်ဆဲခဏဝင်ဆဲခဏတိုင်းခဏတိုင်းမှာဩထွက်လေလေးထွက်သွားပြီဩဝင်လေလေးပြန်ဝင်လာပြီလို့အဲ့ဒီလိုထွက်လေဝင်လေတို့ရဲ့ထွက်ဆဲခဏဝင်ဆဲခဏထွက်ဆဲခဏဝင်ဆဲခဏတိုင်းခဏတိုင်းမှာမိမိတို့ရဲ့စိတ်ကလေးဟာဖြင့်ဒီထွက်လေဝင်လေပေါ်မှာတည်ရနေပြီတည်ငြိမ်နေပြီသွဲမြဲနေပြီဆိုရင်ဩယောဂီပုဂ္ဂိုလ်များရဲ့တန်တံမှာခဏိကသမာဓိနဲ့ပြည့်စုံသွားပြီအဲ့ဒီလိုမိမိရဲ့တန်တံမှာတဲ့ခဏိကသမာဓိနဲ့ပြည့်စုံလာတဲ့ပြည့်စုံနေတဲ့အခိုက်အတန့်အဲသမာဓိတော်ယထာဘူတံပဇာနာတိလို့ကျမ်းဂန်မှာပြတဲ့အတိုင်းယောဂီပုဂ္ဂိုလ်များရဲ့နာပဒါရအကြည့်ရုပ်ထဲမှာဖြတ်ခံလဲဆိုကြားစိတ်ကလေးပေါ်လာပါလိမ့်မယ်ယောဂီပုဂ္ဂိုလ်များကထွက်လေသည့်ဝင်လေသည့်ထွက်လေသည့်ဝင်လေသည့်လုံနေတဲ့အခိုက်အတန့်နားထဲမှာကြားစိတ်ကလေးပေါ်လာရင်ယောဂီများကထွက်လေဝင်လေပေါ်မှာအာယုံမပြုတော့ဘဲနဲ့ကြားစိတ်ပေါ်မှာကြောင်းပြီးတော့သိပေးရမယ်မှတ်ပေးရမယ်ဘယ်လိုသိပေးမှတ်ပေးရမှာလဲဆိုရင်ဩကြားစိတ်ကလေးပေါ်လာတာပဲကြားစိတ်ကလေးပေါ်လာတာပဲလို့ဒီလိုမှမှန်ကန်ကန်သိပေးရမယ်ကြားစိတ်ပေါ်မှာငါသွားပြီးတော့မရောကြဘူးအဲတရားမနာတရားဓမ္မအာမထုတ်တဲ့ပုဂ္ဂိုလ်များကြတော့ကြားစိတ်ကလေးပေါ်လာတဲ့အခါမှာလည်းပဲကြားစိတ်မှမတည်တော့ကြောင်းငါကြားတယ်လို့စွဲယူလိုက်ကြတာပဲနာစိတ်ကလေးပေါ်လာတဲ့အခါမှာလည်းပဲနာစိတ်ပေါ်တာပဲလို့မသိတော့ငါနံတယ်လို့နာစိတ်ပေါ်မှာငါသွားပြီးတော့ရောကြတာပဲအေးအဲ့ဒီလိုမြင်စိတ်ကြားစိတ်နာစိတ်စားစိတ်အစရှိတဲ့စိတ်တရားလေးတွေအကြောင်းတရားတိုက်ဆိုင်လို့ပေါ်လာတဲ့အခါမှာမြင်စိတ်မှကြားစိတ်မှနာစိတ်မှမတူပဲနဲ့အဲ့ဒီစိတ်တရားလေးတွေအပေါ်မှာတဲ့ငါမြင်တယ်ငါကြားတယ်ငါနံတယ်အစရှိသည်ဖြင့်ငါသွားပြီးတော့ရောကြမယ်ဆိုရင်ဝိညာဏအတ္တတော်သမနုပတ္တရိဆိုတဲ့အတိုင်းမြင်စိတ်ကြားစိတ်အစရှိတဲ့ဝိညာဉ်တရားတွေအပေါ်မှာငါမြင်တယ်ငါကြားတယ်ငါနံတယ်အစရှိသည်ဖြင့်ငါသွားပြီးတော့ရောကြမယ်ဆိုရင်အဲ့ဒါတက္ကရာဒိဋ္ဌိဖြစ်သွားပြီတရားဓမ္မအားထုတ်လို့မညာပုညာမျက်မျက်ဆန်းဆန်းမရနိုင်တော့ဘူး။ဒါကြောင့်ယောဂီပုဂ္ဂိုလ်များအပယ်လေးပါးတကားလည်းပြည့်ကျင်ပါတယ်။မညာပုညာနိဗ္ဗာန်ကိုလည်းလိုချင်ပါတယ်ဆိုရင်ဥဒ္ဓပဒမမိမိရဲ့တန်တမှာကြားစိတ်ပေါ်ရင်ကြားစိတ်ဖဲရဲလို့သာသိပြီပါ။ကြားစိတ်ပေါ်မှာငါသွားပြီးတော့မရောလိုက်ပါနဲ့။ကြားစိတ်ဆိုတာကတက္ကရာတရားပဲ။ထင်ရှားရှိတဲ့တရားပဲ။ငါဆိုတဲ့ဒိဋ္ဌိကထင်ရှားမရှိတဲ့တရားပဲ။အဲကြားစိတ်ခေါ်တဲ့ထင်ရှားရှိတဲ့တက္ကရာတရားပေါ်မှာထင်ရှားမရှိတဲ့ငါဆိုတဲ့ဒိဋ္ဌိသွားပြီးတော့ရောကြတဲ့အတွက်ကြောက်တာလည်းတက္ကရာဒိဋ္ဌိတရားမိမိရဲ့တဏ္ဍာမှာပေါက်ပွားပြီးတော့အေးအပယ်လေးပါရောက်ကြရတာပါတဲ့ဒါကြောင့်ယောဂီပုဂ္ဂိုလ်များတက္ကရာဒိဋ္ဌိဝိသိကိစ္စအင်းဖျားချုပ်ငင်းရင်ပါတယ်ဆိုရင်မိမိရဲ့တဏ္ဍာမှာကြားစိတ်ပေါ်ရင်ကြားစိတ်ဖဲရဲလို့သာသိပြရမယ်ကြားစိတ်ပေါ်မှာငါသွားပြီးတော့မရောစရာဘူးနာစိတ်ပေါ်ရင်နာစိတ်ဖဲရဲလို့သာသိပြရမယ်နာစိတ်ပေါ်မှာလုံးဝငါသွားပြီးတော့မရောလိုက်ပါနဲ့အဲစားကျင်တဲ့စိတ်ကလေးပေါ်လာတဲ့အခါမှာလည်းပဲစားစိတ်ဖဲရဲလို့ယောဂီပုဂ္ဂိုလ်များသိပြရမယ်။စားစိတ်ပေါ်မှာငါသွားပြီးတော့မရောစရာဘူး။ဒါကြောင့်မြတ်စွာဘုရားကစိတ်တေတုစိတ်တံနုပတိဟေးတဲ့မင်းတို့ရဲ့တန်တမှာမြင်စိတ်ပေါ်လည်းပဲမြင်စိတ်ဖဲရဲလို့သာသိပြပါ။မြင်စိတ်ပေါ်မှာငါသွားပြီးတော့မရောလိုက်ပါနဲ့တဲ့။အဲကြားစိတ်ပေါ်လာတဲ့အခါမှာလည်းပဲစိတ်တံနုပတိကြားစိတ်ဖဲရဲလို့သာသိပြရမယ်။ကြားစိတ်ပေါ်မှာငါသွားပြီးတော့မရောစရာဘူး။အဲ့ဒီလိုယောဂီပုဂ္ဂိုလ်များသည်မိမိရဲ့တဏ္ဍာမှာမြင်စိတ်ပဲပေါ်ပေါ်ကြားစိတ်ပဲပေါ်ပေါ်နားစိတ်ပဲပေါ်ပေါ်ဩမြင်စိတ်ကလေးပဲဩကြားစိတ်ကလေးပေါ်လာတာပဲဩနားစိတ်ကလေးပေါ်လာတာပဲဩတွေးတော့ကြံစီတဲ့စိတ်ကလေးပေါ်လာတာပဲလို့မိမိတို့ရဲ့တဏ္ဍာမှာမြင်စိတ်ကြားစိတ်နားစိတ်စားစိတ်တွေးတော့ကြံစီတဲ့စိတ်အစရှိတယ်စိတ်တရားလေးတွေပေါ်လာတိုင်းပေါ်လာတိုင်းယောဂီပုဂ္ဂိုလ်များကငါဥစ္စာမနှောပဲနဲ့စိတ်တရားလေးတွေသာအမှန်ကန်ဖြစ်တယ်စိတ်တရားလေးတွေသာအမှန်ကန်ဖြစ်တယ်လို့ဒီလိုသိပေးလိုက်မှဆိုရင်ဩအမှန်ရှိတဲ့စိတ်တရားကိုစိတ်တရားလေးတွေပဲလို့မှန်မှန်ကန်ကန်သိလိုက်တော့ကြောင့်ငါမြင်တယ်ငါကြားတယ်ငါနားတယ်အစရှိသည်ဖြင့်အမှန်အပြင်စွဲယူတတ်တဲ့သေကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိအတိညာအပြင်ချုပ်ငင်းသွားပြီသတိထားပါဝရိယစိုက်ပါစိတ်ကလေးပဲမှမရောက်သေးပါနဲ့တတန်တရာလုံးဟာသည်ယောဂီပုဂ္ဂိုလ်များသည်တရားရေကိင္ဃဝါလူသဲသမကပွင့်ငယ်ညာတော်လဲပဲတဲ့စိတ်တရားပေါ်မှာငါရဲလို့စွဲယူတတ်တဲ့သက္ကာယဒိဋ္ဌိမချုပ်ခဲလို့သာလျင်မညံဖုန်ညာနိဗ္ဗာန်ပွဲနဲ့လွဲပြီးတော့အပယ်လေးပါးမှာအရောက်များကြရတာပါဘလောက်ပင်မြတ်စွာဘုရားတွေကတရားဟောညာတော်လဲပဲဘလောက်ပင်အက္ခသာဝကမဟာသာဝကတွေကတရားဓမ္မဟောညာတော်လဲပဲမိမိတို့ရဲ့တဏ္ဍာမှာသက္ကာယဒိဋ္ဌိဝိသိကိစ္စဤနှဖျားမချုပ်ငိမ့်ခဲလို့သာလျင်အပယ်လေးပါးနဲ့ဥစ္စာမကွက်အောင်
ဖြစ်ခဲ့ရတာပါဒါကြောင့်ယောဂီပုဂ္ဂိုလ်များယခုဘဝယခုခန္ဓာယခုပစ္စေခါမှာအေးငရဲ့တိစ္ဆန်တိတာအသူရတဲ့ဆိုတဲ့အပယ်လေးပါးတကားလည်းပြည့်ရှင်ပါတဲ့နိဗ္ဗာန်ကိုလည်းလိုချင်ပါတယ်ဆိုရင်မိမိရဲ့တဏ္ဍာမှာဩမြင်စိတ်ပဲဩကြားစိတ်ပဲနာစိတ်ပဲစားစိတ်ပဲလို့စိတ်တရားလေးတွေပေါ်တိုင်းပေါ်တိုင်းစိတ်တရားပဲစိတ်တရားပဲစိတ်တရားလေးတွေပေါ်လာတာပဲလို့မှန်မှန်ကန်ကန်သိလိုက်တဲ့အချိန်ကာလကစပြီးတော့အေးအမှန်ရှိတဲ့စိတ်တရားကိုစိတ်တရားပဲရယ်လို့မှန်မှန်ကန်ကန်သိလိုက်တော့ကြောက်တေကာယဒိဋ္ဌိအတိညာအပြင်ကင်းစင်သွားပြီနောက်ယောဂီပုဂ္ဂိုလ်များကဩမြင်စိတ်ကြားစိတ်နာစိတ်အစရှိတဲ့စိတ်တရားလေးတွေဟာလည်းပဲအလိုလိုပေါ်တာမဟုတ်ဘူးဒွါယံဘိခွေပဋိစ္စဝိညာဏံသဘောတည်းဆိုတဲ့အတိုင်းမျိုးလုံးအကြည့်ယုံနဲ့အသင်ယုံတိုက်တော့မြင်စိတ်ပေါ်ပါလားမြင်စိတ်ပေါ်လာပါလားနာပတာရအကြည့်ယုံနဲ့အတန်ယုံတိုက်တော့ကြားစိတ်ပေါ်ပါလားနှာခေါင်းပတာရအကြည့်ယုံနဲ့အနံ့ယုံတိုက်တော့နာစိတ်ပေါ်လာပါလားလို့ဩစိတ်တရားလေးတွေပေါ်လာတာအလိုလိုပေါ်လာတာမဟုတ်ဖဲနဲ့အကြောင်းတရားနှစ်ပါးကပြုပြင်မှတာလဲပေါ်လာတဲ့အကျိုးစိတ်တရားလေးတွေပဲလို့ဒီစိတ်တရားလေးတွေရဲ့ဖြစ်ခြင်းရဲ့အကြောင်းမှန်ကိုယောဂီပုဂ္ဂိုလ်များသိသိပြီးသိလိုက်တဲ့အချိန်ကာလကစပြီးတော့ဝိသိကိစ္စတရားဟာလည်းပဲအတိညာညာတပညာအနိအခင်ပြင်းစင်သွားပြီအဲဒီလိုမိမိတို့ရဲ့တန်တမ်းမှာစိတ်တရားလေးတွေရဲ့ဖြစ်ခြင်းရဲ့အကြောင်းမှန်ကိုသိတော့ဝိသိကိစ္စဖြစ်နေစိတ်တရားလေးတွေကိုစိတ်တရားပဲရဲ့လို့မှန်မှန်ကန်ကန်သိလိုက်တော့ကြောက်တိကာယဒိဋ္ဌိပြင်းစင်ပြီးတဲ့အခါမှာယောဂီပုဂ္ဂိုလ်များသည်အဲ့ဒီပေါ်လာတဲ့ကြားစိတ်ကိုပဲဖြစ်စေနာစိတ်ကိုပဲဖြစ်စေစားခြင်းတဲ့စိတ်ကိုပဲဖြစ်စေယောဂီပုဂ္ဂိုလ်များကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဆိုတဲ့ပညာမဲ့ကံနှစ်ပါးနဲ့ခန္ဓာဉာဏ်ဆိုင်ရှုပွားလိုက်မှဆိုရင်ယောဂီပုဂ္ဂိုလ်များကပညာမဲ့ကံနှစ်ပါးနဲ့လည်းရှုပွားလိုက်ပါရောခုနကတုန်းကအကြောင်းတရားတိုက်ဆိုင်တဲ့အခါမှာကြားစိတ်ခလေးသည်ဘလောက်ပင်ပေါ်နေ냐တော့လဲပဲယောဂီပုဂ္ဂိုလ်များကပညာမဲ့ကံနှစ်ပါးနဲ့ရှုပွားလိုက်တဲ့အချိန်မှာဟိုကကြားစိတ်ကမရှိတော့ဘူးချုပ်ပြောက်ပြစင်းနှင်ပြီအဲအယောကကြားစိတ်ကိုရှုပါနာစိတ်ကိုရှုပါစားခြင်းတဲ့စိတ်ကိုရှုပါတွေးတော်ကြံစည်တဲ့စိတ်ကိုရှုပါလို့အဲအပြောအနေအားဖြင့်ပြောရညာတော်လဲယောဂီပုဂ္ဂိုလ်များတကယ်တမ်းမြင်ရမှာကကြားစိတ်ကိုလည်းမမြင်နိုင်ဘူးနာစိတ်ကိုလည်းမမြင်နိုင်ဘူးစားစိတ်ကိုလည်းမမြင်နိုင်ဘူးဘာကြောင့်လဲအေးစိတ်တရားဆိုတာအဖြစ်အပျက်ကမနှမမြန်နဲ့မျက်စိတမေလျားတစ်ပြက်အတော်တွင်းမှာစိတ်ခေါ်တဲ့နန္တရားပေါင်းကလေးတစ်သိန်းလောက်တောင်မှဖြစ်နိုင်တယ်ပြည့်နိုင်တယ်ဆိုတော့ယောဂီပုဂ္ဂိုလ်များဘလောက်ပင်စိတ်တရားလေးတွေရှိပွားညာတော်လဲပဲစိတ်တရားတွေကိုမတွေ့ရမမြင်စရာပဲနဲ့ချုပ်ပြောက်ပျက်စီးသွားချာတဲ့အနိစ္စသဘောပဲတွေ့ရမှာပဲဒါကြောင့်ယောဂီပုဂ္ဂိုလ်များဥသောပထမမိမိရဲ့တဏ္ဍာမှာနားထဲမှာကြားတဲ့စိတ်ကလေးပေါ်တယ်နောက်ယောဂီပုဂ္ဂိုလ်များကပညာမဲ့ခင်နှစ်ပါးနဲ့အဲ့ဒီကြားစိတ်ကလေးကိုရှိပွားလိုက်တဲ့အခါမှာဩကြားစိတ်ကလေးမရှိတော့ဘူးမရှိတော့ဘူးပျက်စီးသွားပြီပျက်စီးသွားပြီလို့သိပြလိုက်မှဆိုရင်အဲ့ဒီအတိညာန်ကြီးဥပဒနာညာအမြင်မှန်အပယ်လေးပါးတကပိတ်တဲ့အမြင်မှန်နိဗ္ဗာန်စိတ်ဥတ္တရောက်စေနိုင်တဲ့အမြင်မှန်လို့ဆိုရပါတယ်။ဒါကြောင့်စိတ်ဓာတ်ဥပဒနာရှုပွားကြတဲ့ယောဂီပုဂ္ဂိုလ်များသည်တဲ့။မြင်စိတ်ကိုပဲရှုရှုကြားစိတ်ကိုပဲရှုရှုနားစိတ်ကိုပဲရှုရှုမရှိတော့ဘူးမရှိတော့ဘူးပျက်စီးသွားပြီခေါ်တဲ့အနိစ္စသဘောခရဝရသဘောအပျက်သဘောတရားလေးကိုမြင်လိုက်ရတဲ့အချိန်ကာကာလကစပြီးတော့အေးအမှန်ရှိတဲ့အနိစ္စအပြည့်သဘောကိုမရှိတဲ့သဘောကိုဩမင်းစိတ်ကလေးမရှိတော့ဘူးပျက်စီးသွားပြီကြားစိတ်ကလေးမရှိတော့ဘူးပျက်စီးသွားပြီလို့မှန်မှန်ကန်ကန်သိလိုက်တော့ကြောင့်အဲယထာဘူတညာအမြင်မှန်ရတော့ပြီအဲမြင်စိတ်ကိုပဲရှုရှုကြားစိတ်ကိုပဲရှုရှုနားစိတ်ကိုပဲရှုရှုခန္ဓာမဆက်တည်းသေးနဲ့ချုပ်ပြောက်ပျက်စီးသွားရှာတဲ့အနိစ္စသဘောခရဝရသဘောအပြည့်သဘောတရားလေးကိုမြင်လိုက်တဲ့အချိန်ကာကာလကစပြီးတော့အမှန်ရှိတဲ့စိတ်တရားလေးတွေရဲ့အပြည့်သဘောတရားကိုမရှိတဲ့သဘောကိုဩမရှိတော့ဘူးပျက်စီးသွားပြီလို့အမှန်ကန်သိလိုက်တော့ကြောင့်အေးယထာဝုဒ္ဒညာအမြင်မှန်ရသွားပြီအဲ့ဒီယထာဝုဒ္ဒညာအမြင်မှန်ရသွားတဲ့အချိန်ကာလကစပြီးတော့ဩလောကသမုဒိအနိအားဖြင့်ငါသူတို့ဘာယောက်ျားမိန်းမငါမြင်တယ်ငါကြားတယ်ငါနံတယ်လို့လောကသဘောပြောကြညာတော်လည်းပဲအဲခန္ဓာညာစိတ်ရှုပွားနေတဲ့ယောဂီပုဂ္ဂိုလ်များရဲ့ဉာဏ်မြင်တယ်မှာတော့ယောက်ျားလည်းမတွေ့မိန်းမလည်းမတွေ့ပုဂ္ဂိုလ်တ attva လည်းမတွေ့မြင်စိတ်လည်းမတွေ့ကြားစိတ်လည်းမတွေ့ပဲနဲ့ဩပျက်စီးသွားပြီမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးလို့သိလိုက်တဲ့အချိန်ကာလကစပြီးတော့ဩဒါကြောင့်မြတ်စွာဘုရားကဟောပေးတာပဲတဘေသင်္ခါရအနိစ္စလို့မြတ်စွာဘုရားကဟောကြားထားခဲ့တဲ့အတိုင်းတဘေခသိန်းကုံတော့သင်္ခါရသင်္ခါရတရားမှန်တရားတို့သည်အနိစ္စအနိစ္စမှလားဆိုရမယ်သင်္ခါရတရားကြီးပဲလို့မြတ်စွာဘုရားကလည်းဟောယောဂီပုဂ္ဂိုလ်များကလည်းပဲခန္ဓာဉာဏ်စိုက်ယူပွားလိုက်တဲ့အခါမှာ
ညင်စိတ်ခေါ်တဲ့သင်္ခါရတရားလေးကိုကျူပွားလိုက်ပြန်တော့လည်းပဲအော်မရှိတော့ဘူးမရှိတော့ဘူးကျက်စီးသွားပြီဆိုတဲ့အနိစ္စသဘောပဲမြင်ရမှာပဲကြားစိတ်ခေါ်တဲ့သင်္ခါရတရားလေးကိုကျူပွားလိုက်ပြန်တော့လည်းပဲအော်မရှိတော့ဘူးမရှိတော့ဘူးကျက်စီးသွားပြီဆိုတဲ့အနိစ္စသဘောပဲမြင်ရမှာပဲအဲဒီလိုရုပ်တုပုဂ္ဂိုလ်များစီညင်စိတ်ကြားစိတ်နာစိတ်စားစိတ်စရှိတဲ့သင်္ခါရတရားလေးတွေကိုရှူတိုင်းရှူတိုင်းမရှိတော့ဘူးပျက်စီးသွားပြီပျက်စီးသွားပြီခေါ်တဲ့အနိစ္စသဘောခရယဝရသဘောအပြည့်သဘောတရားလေးတွေကိုတွေ့ရမြင်ရသိရတဲ့အချိန်ကာကာလကစပြီးတော့ငါမြင်တယ်ငါကြားတယ်လို့အလွဲအပြင်ဆွဲယူတတ်တဲ့တိက္ကာယဒိဋ္ဌိတရားဟာလည်းပဲအပွားဉာဏ်ဒီရဏပရိညာအနေအပြင်ကင်းစင်သွားပြီတတိထာဘာဝရိယစိုက်ပါစိတ်ကလေးဘယ်မှမရောက်ပါစေနဲ့တသံတရာလုံးဟာပြီးယောဂီပုဂ္ဂိုလ်များသည်ဒီစိတ်ကလေးကိုအလိုလိုက်ခဲ့မိလို့အလိုလိုက်ခဲ့မိလို့သာလဲသိကလေးမရင်ကြည့်တဲ့လို့သာလင်မညာဖုန်ညာနိဗ္ဗာန်ပွားနဲ့လွဲရတာပါတကယ်လို့ယောဂီပုဂ္ဂိုလ်များတရားဓမ္မကျူးကအထုတ်ပြီးတော့မိမိတို့ရဲ့စိတ်ကလေးယဉ်ကျေးတိမ်မွေ့သွားမယ်ဆိုရင်တဲ့စိတ်တန်တန်တန်သုခဝဟံဆိုတဲ့အတိုင်းစိတ်တန်စိတ်ကလေးဒီတန်တန်ယဉ်ကျေးသွားမယ်တိမ်မွေ့သွားမယ်ဆိုရင်သုခဝဟံနိဗ္ဗာန်ချမ်းသာကိုရွတ်ဆောင်ဆိုင်သည်ဟောတိဖြစ်၏လို့မြတ်စွာဘုရားကိုယ်တိုင်တောင်းခံခဲ့တဲ့အတွေ့အေးယောဂီပုဂ္ဂိုလ်များယခုဘဝယခုခဏယခုပြည့်စုံမှာမိမိရဲ့စိတ်ကလေးယဉ်ကျေးပြီးနိဗ္ဗာန်ကိုလိုချင်ပါလေဆိုရင်တဲ့စိတ်ကလေးကိုအကြောင်းပြုပြီးတော့ဒိဋ္ဌိလည်းမဖြစ်เสียရဘူးစိတ်ကိုအကြောင်းပြုပြီးတော့လောဘလည်းမဖြစ်เสียရဘူးစိတ်ကိုအကြောင်းပြုပြီးတော့ဒေါသတို့မောဟတို့အိစ္ဆာမိစ္ဆရာအစရှိတဲ့တရားတွေလည်းပဲမဖြစ်เสียရဘူးအဲယောဂီပုဂ္ဂိုလ်များရဲ့စိတ်တရားပေါ်မှာလောဘဒေါသမောဟအိစ္ဆာမိစ္ဆရာအစရှိတဲ့အကုသို့အငြိကြီးစီတရားတွေရောထွေးခဲ့လို့သာလင်စိတ်ကလေးမယဉ်ကျေးခဲ့လို့သာလင်မညာဖုန်ညာနိဗ္ဗာန်ကိုမရောက်နိုင်ပဲဖြစ်နေကြရတာပါ။ဒါကြောင့်ယောဂီပုဂ္ဂိုလ်များရဲ့တန်တမ်းမှာအဲစိတ်တရားပေါ်မှာညှင်းနှုတ်အောင်တဲ့လောဘဒေါသမောဟအိတ်တမိစ္ဆေဒဒိဋ္ဌိအစရှိတဲ့ဤတရားတွေမဝင်နိုင်အောင်မလာနိုင်အောင်ယောဂီပုဂ္ဂိုလ်များကမိမိရဲ့တန်တမ်းမှာကြားစိတ်ပေါ်လဲပဲ၎င်းကြားစိတ်ကလေးကိုအပြည့်မြင်အောင်ရှုပွားပေးပါ။နာစိတ်ပေါ်လဲပဲအဲ့ဒီနာစိတ်ကလေးတွေရဲ့ခန္ဓာမသက်ချုပ်ပြောက်ပျက်စီးသွားရှာတဲ့အနိစ္စကိုမြင်အောင်ကြိုးစားပြီးတော့ရှုပွားပေးပါ။အဲမြင်စိတ်ကြားစိတ်နာစိတ်တို့ရဲ့အနိစ္စမြင်အောင်ကြိုးစားပြီးရှုပွားပေးရမယ်ဆိုတော့ယောဂီပုဂ္ဂိုလ်များကတမင်တကာကြိုးစားရမှာမဟုတ်ဘူးတဲ့အဲဉာဏ်နဲ့စပ်ပြီးတော့ကြည့်ရမယ်အမှန်ကမြင်စိတ်ပဲဖြစ်စေနာစိတ်ပဲဖြစ်စေကြားစိတ်ပဲဖြစ်စေဘယ်စိတ်မဆိုယောဂီပုဂ္ဂိုလ်များကရှုပွားသည်ဖြစ်စေမရှုပွားသည်ဖြစ်စေတဲ့ဒီစိတ်တရားလေးတွေကတော့တို့ရဲ့သဘောတို့အမြဲတမ်းပြောနေတာပဲမြင်စိတ်ပေါ်လိုက်ပြက်လိုက်ကြားစိတ်ပေါ်လိုက်ပျက်စီးသွားလိုက်နာစိတ်ပေါ်လိုက်ပျက်စီးသွားလိုက်အမြဲတမ်းခန္ဓာမသက်တသေးသေးနဲ့ဖြည့်လိုက်ပြက်လိုက်ဖြည့်လိုက်ပြက်လိုက်နေတာဟာတဲ့စိတ်ခေါ်တဲ့သင်္ခါရတရားလေးတွေရဲ့သဘောတန်ထွားဓမ္မတာပဲအဲဒီလိုမြင်စိတ်ကြားစိတ်နာစိတ်အစရှိတဲ့စိတ်တရားလေးကြီးကဘလောက်ပင်ခန္ဓာမသက်တသေးသေးနဲ့တဖြည်းတည်းဖြင့်တပြည့်တည်းပြက်ပြီးတော့အနိစ္စသဘောပြောညာတော်လဲပဲယောဂီပုဂ္ဂိုလ်များရဲ့တန်တမ်းမှာတမာရိပညာဤနှဖြာနဲ့မပြည့်စုံရင်ဘလောက်ပဲစိတ်တရားလေးတွေကအဖြစ်သဘောအပြည့်သဘောပြောနေ냐တော့လည်းပဲတမာရီမကင်သုံးပါမရှိတော့လည်းပဲအဖြစ်ကိုမမြင်နိုင်ဘူးပညာမကင်နှစ်ပါးနဲ့မကြည့်မိပြန်တော့လည်းပဲအပြည့်ကိုမမြင်နိုင်ဘူးဒါကြောင့်ယောဂီပုဂ္ဂိုလ်များမိမိရဲ့တဏ္ဍာမှာခန္ဓာမစဲတည်းသေးနဲ့တဖြည်းဖြည်းဖြည့်တပြည့်ထဲပြက်နေတဲ့စိတ်ခေါ်တဲ့သင်္ခါရတရားလေးရဲ့အဖြစ်ကိုလည်းပဲရှင်းရှင်းလင်းလင်းမြင်နေပါတယ်အပြည့်ကိုလည်းပဲရှင်းရှင်းလင်းလင်းမြင်နေပါတယ်ဆိုရင်တဲ့မြင်စိတ်ကြားစိတ်နာစိတ်အစရှိတဲ့စိတ်တရားလေးတွေရဲ့အဖြစ်ကိုရှင်းရှင်းလင်းလင်းမြင်မြင်ပါလေဆိုရင်တမာရီကိုကြိုးစားပြီးတော့တည်ထောင်ပေးပါတမာရီအားကောင်းလာသည်နှင့်အမျှမြင်စိတ်ကြားစိတ်အစရှိတဲ့စိတ်တရားလေးတွေရဲ့ခန္ဓာမစဲတသေးတဲ့ဖြစ်ပေါ်နေရာကိုရှင်းရှင်းလင်းလင်းမြင်ရပါလိမ့်မယ်ပညာမကင်တစ်ပါးနဲ့ပြည့်စုံလာရင်ခန္ဓာမစဲချုပ်ပြောက်ပျက်စီးနေတဲ့စိတ်တရားလေးတွေရဲ့အနိစ္စသဘောကိုမြင်ရပါလိမ့်မယ်အဲဒီလိုယောဂီပုဂ္ဂိုလ်များသည်တမာရီပညာဤနှဖြာနဲ့เอขันธ์ญาณไส้ชูบွားไล่โลขณะมะเตตะเตเนี่ยตะเพียแท้ๆตะเพียแท้ๆเป็ดนี่แหละญินไส้จาไส้นันไส้ซ้าไส้อะရှိတဲ့စိတ်တရားလေးတွေရဲ့အနိစ္စသဘောခရယဝရသဘောအပြည့်သဘောတရားလေးတွေကိုတွေ့ရမြင်ရသိရတဲ့အချိန်ခါကာလကစပြီးတော့เอသက်กายဒိဋ္ဌိဝစီကိစ္စဤနှဖြာသည်အပွားဉဏ်အပြင်ကင်းစင်သွားပြီเอသက်กายဒိဋ္ဌိဝစီကိစ္စဤနှဖြာအပွားဉဏ်အပြင်ကင်းစင်လာ냐တော့လဲပဲယောဂီများကမိမိတို့ရဲ့အာထုဆဲဖြစ်တဲ့ဝိပဿနာအလုပ်ကိုနောက်မဆိုဘဲနဲ့တရားဝရိယတတိတမာရီပညာဆိုတဲ့ဣန္ဒြေ၅ပါးအေးညင်ညွတ်စွာထားပြီးဆက်လက်ပြီးရှုပွားလိုက်မယ်ဆိုရင်မိမိတို့ရှုပွားနေတဲ့ဥပဒနာဉာဏ်ကဘာဝိတာပွားများပေးမယ်
ဟိုလီကရာတိမ်ဖာများစွာလိမ့်လာပြီမယ်ဆိုရင်ရှုပါများတဲ့အခါမှာအေးမိမိတို့ရှုပွားနေတဲ့ဥပဒနာဉာဏ်ကယင်လဲယင်တန်လာပါရောတဲ့ဒီတစ်ဖြည်းတစ်ဖြည်းတစ်ပြည့်တစ်ပြည့်တစ်ဖြည်းတစ်ဖြည်းတစ်ပြည့်တစ်ပြည့်နေတဲ့ဖြည့်ပြည့်ဒုက္ခသစ္စာတရားဆိုကြီးသည်မိမိရဲ့ဉာဏ်အောက်မှာအတွင်းကြံမရှိဖြတ်ခံလဲဆိုချုံဆုံးသွားမယ်ဆိုရင်တဲ့ယောဂီပုဂ္ဂိုလ်များရဲ့တန်တာမှာမဂ္ဂင်၅ပါးမျှမကတော့ဘဲနဲ့အဲမဂ္ဂင်၈ပါးဆုံးလာပြီပထမယောဂီပုဂ္ဂိုလ်များဉာဏ်စိတ်ကြားစိတ်နာစိတ်အစရှိတဲ့စိတ်တရားလေးတွေရဲ့အဖြစ်အပျက်ကိုမြင်စဉ်အခါမှာလောကီမဂ္ဂင်၅ပါးမျှသာရှင်းညာတော်လဲပဲတဲ့အဲဒီတစ်ဖြည်းတစ်ဖြည်းတစ်ပြည့်တစ်ပြည့်နေတဲ့စိတ်ခေါ်တဲ့ဒုက္ခသစ္စာတရားဆိုကြီးမိမိရဲ့ဉာဏ်အောက်မှာအကျွမ်းကြံမရှိချုပ်ဆုံးသွားမယ်ဆိုရင်အဲသီလမဂ္ဂင်၃ပါးမိမိရဲ့တန်တာမှာကိမ့်ပြီးတော့အေးလောကုတ္တရာမဂ္ဂင်၈ပါးသုံးလာပါလိမ့်မယ်အဲတစ်ဖြည်းတစ်ဖြည်းတစ်ပြည့်တစ်ပြည့်နေတဲ့သိခေါ်တဲ့ဒုက္ခသစ္စာတရားဆိုဝိပါကဝေဆိုးခြင်းသည်မိမိရဲ့ညာအောက်မှာအကျွမ်းကြံမရှိချုပ်ဆုံးသွားမယ်ဆိုရင်ယောဂီပုဂ္ဂိုလ်များရဲ့ဟာရယာမာတဲ့မဂ္ဂင်၅ပါးမျှမကဘဲနဲ့သီလမဂ္ဂင်၃ပါးပါဝင်ပြီးတော့အေးမဂ္ဂင်၈ပါးကသုံးလာမယ်ဆိုရင်၎င်းမဂ္ဂင်၈ပါးကနိဗ္ဗာန်ဆိုတဲ့အာဟုရာကိုဆွဲကံရာကိုမှီရူရာကိုရာတော့ကြောင့်အေးတတန်တရာလုံးကယောဂီပုဂ္ဂိုလ်များကိုအပေလေးပါပို့တတ်တဲ့သက်ကာယဒိဋ္ဌိဝစီကိစ္စအင်းနှဖျားသည်သမုတ်စေတာဗဟံအနိအာဖြင့်ကင်းစင်သွားသောကြောင့်ယောဂီပုဂ္ဂိုလ်များသည်အပယ်လေးပါးတကားလုံးဝပိတ်သွားပါပြီအပယ်လေးပါးတကားရဲ့လုံးဝပိတ်အဲမိမိရဲ့တဏ္ဍာမှာလည်းပဲမဂ္ဂင်၈ပါးသုံးပြီးလျင်၎င်းမဂ္ဂင်၈ပါးနဲ့ယောဂီပုဂ္ဂိုလ်များတတန်တရာလုံးကတောင်းတလာခဲ့တဲ့အရှင်းတအလင်းတအငိမ့်တဖြစ်တဲ့အေးနိဗ္ဗာန်ဆိုတဲ့ချမ်းသာရူချမ်းသာမြတ်ကြီးကိုကိုယ်တန်တမှာကိန်းလာတဲ့မညာဖွညာနဲ့အာယုံပြုရပါလိမ့်မယ်ဒါကြောင့်ကြိုးစားပြီးတော့ရှင်းပွားပေးကြ